ကစလလာရေးတမရော်ကေအေကမြစ်ကြီးနာအနေဝင်ရောက်ပြခတ်မှုကိုလက်တုံးပြန်တဲ့အနေနဲ့စစ်ကောင်စီတပ်ဖွဲ့တွေကကေအေစစ်ဌာနချုပ်လိုက်စားပါဝဲအခြေဆိုင်နေမြူတွေထဲလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တယ်လို့ပြောပါတယ်ဇွန်လ23ရက်နေ့ညရှင်းနိုင်ခန့်ကမြစ်ကြီးနာမြို့အဝင်ပလမင်းထင်အေယာဝတီမြစ်ကူတရာအနီကစူပေါင်းကိတ်ကိုကေအေကဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်အဲ့ဒီညမှာပဲလိ
ဆက်ခဲ့တာဖြစ်ပါတယ်ခုနှစ်နာရီ55မိနစ်ရှိနေဝန်ကျင်တော့ဗောအဲ့မှာဟိုမိုင်းနာသူ့ပေါင်းကိထဲမှာကေဆက်ကနဲ့လာပြတာဖြစ်တင်ရှိပါတယ်အဲ့ဒီနောက်ပိုင်းဟမ်အဲရှိနေရီ꽌ကူနာရီဝန်ကျင်တော့ပါစစ်ကောင်စီတင်စစ်တပ်ကနဲ့တော်တို့ခေရဲ့တပ်စခန်းတွေရှိတဲ့နေရာတော်တော်များများပါအဲလက်လက်ကြီးနဲ့အဲရမ်းပြတာဖြစ်ပါတယ်အဲမကြရာတို့ပေါ့နော်မကြရာနဲ့တိနီးတဲ့နေရာမှာတော့ဘုဘကေတက်စခန်နေရှိတဲ့နေရာပဲမှာတို့တို့လိုက်စားအဲပေါဝန်ကျင်နေနောက်ဟိုလိုက်စင်တောင်ကျော်တချောက်တို့အဲဟိုဖလာပုံတို့နောက်ပြီးတော့ဟိုတမဟာကူတိုင်း6အဲ့နေရာပဲမှာတို့ကလက်နေချင်းနဲ့အလားပြတာဖြစ်ပါတယ်အလားတူပဲကချင်ပညာရဲ့အဖွဲ့အစည်းတွေအခြေပြုရာမေဂျာယန်ဘက်ကလည်းစိန်လုံတောင်ဘက်ကနေပြစ်ခတ်မှုတွေရှိခဲ့ပါတယ်ဟိုဘာလဲဇန်ဒုံဘူဇန်ဒုံဘောလေအဲ့ဘက်ကတို့တပ်စခန်းတွေချထားတဲ့နေရာမှာလက်နေချင်းတွေတို့မြင်းမနေရာမှာတို့ဥထားတာရှိပါတယ်ဒီလိုပြစ်ခတ်မှုတွေကမြစ်ကြီးနားမြို့အဝင်ကစုပေါင်းဂိတ်ကို KIA ရဲ့အဖွဲ့ဝင်တွေကပြစ်ခတ်ပြီးနောက်ပိုင်းမှဖြစ်တာပါအဲ့ဒီဂိတ်ကိုဘာကြောင့်တွားရောက်တိုက်ခိုက်ခဲ့တယ်ဆိုတာကိုတော့မသိရသေးဘူးလို့ဘုံမူးကြီးနော်ဘူးကပြောပါတယ်။မြစ်ကြီးနားမြို့အဝင်စုပေါင်းဂိတ်ကို KIA ကဝင်ရောက်တိုက်ခိုက်ပြီးနောက်ည9နာရီခွဲအချိန်ခန့်ထိမြို့အနက်ရဟတ်ရင်တွေနဲ့ပြန်တန်းခဲ့တဲ့အတွက်ဒေသခံပြည်သူတွေကလေရင်ပြန်တဲ့ဘုံကျဲလာမကိုစိုးရင်ပြီးအနည်းနာဝင်းကျင်ကဒေသခံတွေဟာနေရာပြောင်းရွှေ့အိတ်ခဲကြရတယ်လို့သိရပါတယ်။ကျွန်တော်လည်းဒီဟာပြီးတာနဲ့ကျွန်တော်အတန်နေကြာပြီးတာနဲ့ကျွန်တော်เออฮัสกี้นี่ปลี่ยนเวนี่เนาะเราเลยជីบ่เนาะมีတော့ပိတ်ပြီးมาเปลี่ยนเวနေတဲ့သဘောမျိုးဖြစ်ပါတယ်เออသူတို့อ่ะနေเนี่ยบาร์ดิကိုท็อปเออบาร์ดิကိုជីနေတယ်လဲတော့မသိဘူးဒါပေမဲ့သူတို့မျိုးနေရောညရောဖြစ်နေတဲ့ခါမျိုးချက်တော့ကျွန်တော်လည်းတကယ်ပဲစိုးရင်တာပေါ့ဟိုတယောက်သေးတာမဆတော့ဘူးเออဒီမှာရှိနေတဲ့ပြည်သူလူထုကအကုန်လုံးတော့စိုးရင်ကြမှာတော့အမှန်ဖြစ်ပါတယ်စစ်ကောင်စီတပ်တွေကမြစ်ကြီးနားဘက်ကနေဝိုင်းမော်တော်ဖုံးရံမိုးမောက်စတဲ့နေရာတွေကိုစစ်အင်အားလူအင်အားတွေပို့နေတဲ့အတွက်ကံရီဘက်ကတိုက်ခိုက်မှုတွေပြုလုပ်နေတာဖြစ်တယ်လို့ဒေသခံပြည်သူတွေကခံမှန်းပြောဆိုနေကြပါတယ်။မကြသေးခင်ကလည်းတော်ဖုံးရံအနီးစစ်သားတွေနဲ့ရိတ်ခါတွေတင်လာတဲ့စစ်ကောင်စီတပ်ဖွဲ့ကကားတွေကိုကံရီကပြစ်ခတ်တိုက်ခိုက်တာတွေရှိခဲ့ပါတယ်။